Ты это там мандал, я бы съел тоже не кого. Не я кого? Я мне. Не я да на кого? Кого? ကြောက်လဲကြောက်စရာကြီးပဲเนาะအပြစ်မှာလဲဒါမျိုးတွေတကယ်လဲရှိတယ်เนาะအဲ့လိုမျိုးအရင်တော့စိတ်ကူးစင်ဇက်လန်းလို့ထင်တာเนาะအဲ့ဒါမျိုးတွေအာတခ ్రు လုံးမတူရင်တော့မအပိုင်းလိုက်အပိုင်းလိုက်လीတော့နည်းနည်းတော့တူတယ်ပညာတတ်ကပိုကြောက်ဖို့ကောင်းတယ်လေเนาะပိုတွေးခေါ်စဉ်းစားနိုင်စွာပိုများတဲ့အတွက်ငါဒီလိုလှုပ်လိုက်ရင်လူမသိအောင်ဘယ်လိုလှုပ်မလဲဆိုတော့ပိုပြီးအောင်လုပ်နိုင်တဲ့အတွက်အဲ့ဒါတော့ပိုကြောက်ဖို့ကောင်းနေရဲ့ပြဿနာမရှိပြဿနာရှာနေရပဲလို့ဘင်းကောင်အေးထိုးဒါစိုးလို့မရဘူးတကယ်ချက်တဲ့လူကတော့ဒါမျိုးတွေလုံမှာမဟုတ်ဘူးလို့တော့အမတော့မြင်တာပေါ့နော်ဒါတော့လူတကူစိတ်ကမျိုးဆိုတော့ပြောလို့လည်းမရဘူးပေါ့အင်ဝင်းချမ်းပတ်မှုရာယောက်ျားပိမောင်း LGBT ရောလူငယ်လို့ဖြစ်လာလို့ရှင်အာဒါမျိုးကြီးကျင်ဝရတဲ့လူတွေရှိတာပေါ့နော်အလုံးလုံးဆိုင်တော့အမတော့ကျုံတော့မကျုံဘူးသေးဘူးအာအမကျုံလာလဲသူဆွဲရိုက်ဆိုရင်ကိုလည်းပြန်ဆွဲရိုက်မှာအမလည်းမနိုင်တော့ထွက်ပြေးမှာပေါ့နော်အဲ့လိုမျိုးရပေါ့အာတတ်နိုင်တယ်များတော့ကိုယ်ပတ်ဝန်းကျင်မှာတော့အဲ့လိုလူမျိုးမရှိရတဲ့အတွက်တော့ဒါလေးကတော့တခုကောင်းလဲမမတော့လက်ပါတာမကြိုက်ဘူးမလည်းတတ်နိုင်တယ်များလက်မပါဘူးမမသဖဲ့လေးတို့ကောက်ခေါင်းခေါက်တာတော့ဘာလို့ရှိရပါပေါ့နော်အဲ့ဒါမျိုးလေးရှိရပါအဲ့ဒါမျိုးအဲ့လိုချုပ်ခလေးကြတော့လည်းအလိုဟိုဘယ်လိုပြောမလဲအာစိတ်နဲ့လူနဲ့မကက်တာတော့လင်းတာအားယူတာတော့ခါကြလို့ရှက်လို့ရှိရင်တော့အဲ့လိုမျိုးစူးရဆဲရမျိုးရှိရပါဘောเนาะဒါလည်းကိုယ်လည်းတတ်နိုင်တယ်များအကြမ်းမဖက်မိအောင်တော့နေရတာဗောเนาะဟိုစူးစူးဆဲဆဲလူကြီးကစူးစဲတလောက်ပဲလောက်တာမျိုးရှိရပါဗောအမကတော့ true true တော့အဲ့လိုအကြမ်းဖက်ခံရတာမျိုးမရှိဘူးတချို့ရှိရဲ့အမလေးထိုးခံမှာရက်ခံမှာပို့ချစ်တာတော့အမကတော့မရအောင်เนาะအမလေးကိုထိုးကိုကပြန်ရိုက်မှာကျေးပြန်မရှိရလေဘာရိုးခွဲအောင်ရေးမှာအဲချစ်တယ်ဆိုလို့ရှိရင်ရိုက်เสียလားနော်ကိုယ်သားနာရင်တော့ကြောက်သေးတာပဲသူများသားနာမှာဖန်နေရဆိုတာဒါမချစ်လို့ပဲလေအဲ့တော့ကိုချင်းစာတရားရှေ့လက်ကင်ထားတယ်ရှေ့ထားရဆိုလို့ရှိရင်ဒီပြဿနာတွေကဖြစ်လာမှာမဟုတ်ဘူးအဲ့တော့ကြောင့်တော့အမတော့အမလည်းအဆုမခံချင်ဆိုတော့အမတတ်နိုင်တယ်များသူများကလည်းမဆူဘူးသူများကလည်းမရိုက်ဘူးသူများသားနာအောင်လည်းမလုပ်ဘူးအမတို့တွေရန်ဖြစ်တယ်နောင်ကွာသူ့အော်ကိုအော်ပေါ့နော်အမဆိုဖုံးပါပောက်ခွဲတာမျိုးတော့မလုပ်ဘူးအနည်းဆုံးကတိမဟုတ်ပြစ်ကောက်တင်လိုက်တာကောက်ပြစ်တင်လိုက်တာပဲရှိရသူရောမအောင်အဲ့ဒါမျိုးတော့မမတို့ရောအဲ့လိုတမိစဆောင်တွဲရှိဖြစ်လာတဲ့အချိန်မှာတခါတော့မလုပ်ဘူးပဝင်းချင်းမှာလည်းအချို့အဲ့လိုအိမ်နောင်တွေမှာရိုက်ကြတာတွေတမိစမှာရိုက်ကြတာမျိုးကြီးတွေ့တယ်တွေ့တဲ့အခါကျတော့လည်းစိတ်မကောင်းဘောနော်ဒါကတော့ကိုကကွဲပါကွာပါမပတ်သက်ပါနဲ့သွားပြောလို့ရတဲ့အလုံးမဟုတ်တာသူတို့ရဲ့အဲတယောက်နဲ့တယောက်ရှိရဲ့စိတ်ပေါ်မှာပဲမူတည်တဲ့အခါကျတော့အမတို့ကတော့အများကြီးချက်မပေးဘူးသူတို့စိတ်ကုန်တဲ့အခါကျရင်တော့လည်းဒီ relation ကြီးရက်သွားကြတာပဲဆိုတော့အမတို့အချင်ချင်းပေးချင်တာတော့တကယ်ချက်တဲ့လူကတော့ဒါမျိုးတွေလုံမှာမဟုတ်ဘူးလို့တော့အမတို့မြင်တာပေါ့နော်ဒါကတော့လူတကူစိတ်ကမျိုးဆိုတော့ပြောလို့လည်းမရဘူးပေါ့မယူခင်တဲ့လက်ပါတဲ့ကိစ္စတွေလုံးဝမစုံမစင်စားတဲ့ဘူးဘာလို့ဆိုယူပြီးရင်ပို့ဆိုးပြီလေပို့ဆိုးပြီเนาะတစ်ပတ်မိပါလဲဟိုပို့ပြီးတော့ဟိုဆွဲနိုင်တဲ့လူမရှိဘူးဟို OCC လောက်နိုင်တဲ့လူမရှိဘူးဆိုပို့ဆိုးมาလေအဲ့တဲ့ကြောင့်ဟိုအမကတော့အဲ့ဒါမျိုးတွေတော့စင်စေစင်ကျင်စေချင်တယ်ပေးချစင်စားစေချင်တယ်ပေါ့အမလေအဲ့ကားကနည်းနည်းလေးပဲကြည့်ဖြစ်တယ်နည်းနည်းလေးပဲဟို TikTok လေးတွေ Facebook အပိုင်းလေးအဲ့ဒါလေးပဲကြည့်ဖြစ်တယ်အာကောင်းတော့ကောင်းတယ်နော်အဲ့ဒါလေးကြောက်လဲကြောက်စရာကြီးပဲနော်အပြစ်မှလဲဒါမျိုးတွေတကယ်လဲရှိရနော်အဲ့လိုမျိုးအရင်တော့စိတ်ကူးစင်ဇက်လန်းလို့ထင်တာနော်အဲ့ဒါမျိုးတွေအာတခုလုံးမတူရင်တော့မအပိုင်းလိုက်အပိုင်းလိုက်လေးတော့နည်းနည်းတော့တူတယ်ယောက်ျားရဲ့ဖြစ်ဖြစ်မိန်းမရဲ့ဖြစ်ဖြစ်ဟိုလေလူစိတ်ဖြစ်တဲ့အတွက်တော့နော်ဒါတွေကမှန်းလို့မရဘူးပညာတတ်တဲ့လူကလည်းအကောင်းဆုံးဟိုလူတွေကိုဆက်ဆက်နိုင်ပါတယ်လို့ပြောလို့မရတာပညာတတ်လေပိုတော့အဲ့လိုမောက်တဲ့ဟာတွေလုပ်ရင်ပိုတော့ကြောက်ဖို့ကောင်းတယ်ပညာတတ်ကပိုကြောက်ဖို့ကောင်းတယ်လေနော်ပိုတွေးခေါ်စဉ်းစားနိုင်စွာပိုများတဲ့အတွက်ငါဒီလိုလှုပ်လိုက်ရင်လူမသိအောင်ဘယ်လိုလှုပ်မလဲဆိုတော့ပိုပြီးအောင်လုပ်နိုင်တဲ့အတွက်အဲ့ဒါတော့ပိုကြောက်ဖို့ကောင်းတယ်ရဲ့ဟိုဟိုတိတ်မစဉ်းစားတတ်တဲ့လူပညာမရှိတဲ့လူကြတော့လူကြားသူကြားတော့ဝော့ဝော့ခွဲလှုပ်လိုက်တာကြတော့ဟိုလူတိလွယ်သေးရလေအဲ့တော့ကြောက်အာဘာပြောဟိုကောင်းခြင်းမကောင်းခြင်းယုံမှားခြင်းမယုံမှားခြင်းဟိုပညာတတ်ခြင်းမတတ်ခြင်းနဲ့လည်းမဆိုင်ပါဘူးလို့
မတော့ထင်တာပေါ့နော်အမရည်စားတွေအမလက်လည်းမပါဘူးအဲ့တော့ပိုင်လည်းအမလုံးဝလက်ခံပြင်မှလည်းမဟုတ်ဘူးအဲ့တော့အမကိုယ်တိုင်လည်းလက်မပါဘူး oil oil လိုက်မယ်ဒေါသထွက်ရင်ထွက်လိုက်မယ်သူလည်း oil လို့ရတယ်ကိုယ်လည်း oil လို့ရတယ်အမကြာကြီးစိတ်ကောက်တက်တယ်သူစိတ်ဆိုးတက်တယ်အမတော့မပါဘူးအဲ့တော့ကြောင့်အမကိုလက်ပါတယ်လို့မျိုးတော့မကြိုက်ဘူး